မြန်မာသိန်းရ <Okay. S 1> ဲ့ကစားသမားတွေအဓိကပြုပြင်ရမယ့်အချက်တွေကိုထောက်ပြလာခဲ့တဲ့ကစားသမားဟောင်းဦးမျိုးမြင့်ထွန်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။တချိန်ကမြန်မာလေယဉ်စင်သိန်းရဲ့အရင်ပါတဲ့ကစားသမားတအုပ်ဖြစ်ခဲ့သူလို့လက်ရှိချိန်မှာဟန်တာရူနိုက်တက်သိန်းရဲ့နေပြချုပ်တာဝန်ကိုဆောင်ရွက်နေတဲ့ဦးမျိုးမြင့်ထွန်းဟာမြန်မာလေယဉ်စင်သိန်းရဲ့ကစားသမားတွေအဓိကပြုပြင်ရမယ့်အချက်တွေကိုထောက်ပြဝေဖန်မှုတွေပြုလုပ်ခဲ့ပါရ။ဦးမျိုးမြင့်ထွန်းကတော့မြန်မာလေယဉ်စင်ကစားသမားတွေပြုပြင်ရမယ့်အချက်တွေကိုပြောပြရမှာ ဒီပြချက်တရားခဲ့အမြင်နဲ့ထောက်ပြခဲ့တာမဟုတ်ဘဲလရွေးစဉ်ကစားသမားဟောင်းတရားအနေနဲ့ဝေဖန်ထောက်ပြမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာမြန်မာအသင်းတို့အပဝင်ကစားနေတဲ့ကစားသမားတွေနဲ့ပတ်သက်ပြီးကစားသမားဟောင်းဦးမျိုးမြင့်ထွန်းကမြန်မာအသင်းတို့လက်ရှိချိန်မှာကစားပင်းနေတဲ့ player တွေအနေနဲ့အနိုင်လိုချင်စိတ်တွေအနေနာခံတဲ့စိတ်တွေအသင်းဘောက်ပိတ်ဆက်လိုတဲ့စိတ်တွေလိုအပ်နေတယ်။အခုမြန်မာပွဲတွေကိုကြည့်ရင်ကစားသမားတွေကပြိုင်ပွဲပေါ်မှာအနိုင်လိုချင်စိတ်မရှိဘူး။ ກະຊາບອອ່ຈິງໆແລ້ວອເນນາຄັນລູຊີບໍ່ຊິຫູອະກໍຮູ້ຄິດຕົງກະລູຊີເກີກະຊາທະມາດີສોຍເລຈິນເຢກຶມມາອະປໍດ້ານສໍແຂຄွေອູ້ເກມມາດາຕະພ້ແນຕະພ້ມາຊົ່ງຍິໂຕອັດແຕນສໍຈາດາອູຄະກະຊາທະມາດີກໍຊົ່ງແລ້ວຮີຮີຮາຮາເບອະໄນຍາດແດອັດແຕນກໍແລຮີຮີຮາຮາເບອ້ໄອຈິນນີ້ກະເບປາຕົວແລ້ວສໍລະຫນາຍແກດະກາປຽວວໍລະສີປາຕົວອາແດຫນົາປີກະຊ တားပြေမြန်မာလေရေးဆင်တဲ့မအောင်မြာချင်းရဲ့အဓိကချက်ကတော့အောက်ခြေပြိုင်ပွဲတွေဂျင်ပါဘူးအားနေချင်းနဲ့မြန်မာလေးရဲ့ပုံစံမှကျတဲ့ပြိုင်ပွဲချင်းပါရင်းနှီးတဲ့ဂျောင်းဖြစ်တယ်လို့လေရေးဆင်တဲ့ကိုရွေးချယ်ရမှာလေမြန်မာလေးကိုပဲအဓိကအားကိုးနေရတာကြောင့်ဖြစ်တယ်လို့ပြောပါပါတယ် ကွေးချိန်မှာကျင်းပါ PC သွားတဲ့မြန်မာပြည်ပြိုင်ပွဲမှာဘောလုံးအခြေခံမှပိုင်နိုင်တဲ့ကစားသမားတွေရှိနေတာကြောင့်လီကိုဒီထက်ပိုပြီးတိုးတက်အောင်ပြင်ဆင်မှုတွေလုပ်ဖို့လိုအပ်နေပြီဖြစ်တယ်လို့မြန်မာအသင်းရဲ့လူရင်းကစားသမားတွေကိုရွေးချယ်ရမှာလဲနှီးပြအဖွဲ့အနေနဲ့တမားတမတ်ရှိပြီးမြမြတတနဲ့ရွေးချယ်ဖို့လိုအပ်နေတယ်လို့ဦးမျိုးမြင့်ထွန်းကထပ်မံပြောကြားခဲ့ပါရတယ်။အခုခေတ်ကဆိုရှယ်မီဒီယာခေတ်ဖြစ်တာကြောင့်မြန်မာကစားသမားတွေအနေနဲ့ဆိုရှယ်မီဒီယာပေါ်မှာလေပက်ပောင်းတာအထက်ကိုင်းထဲမှာ တယိုနေတည်းအခြေဆက်မိမိအလုတ်ပေါလုတ်ဖို့လိုအပ်နေပါတယ်အခုကစားသမားတွေကအပြင်မှာလေပက်ဖက်ပေါင်းပြီးဆိုရှယ်မီဒီယာမှာပုံတင်နေဒါပေမဲ့တွင်ထဲမှာကြာတော့တယောက်နဲ့တယောက်ရန်သူတွေလိုပဲဘောလုံးမပေးကြတော့ဘူးအဲ့ဓာတွေကိုပြုပြင်ပြေးဖို့မြန်မာသိန်းရဲ့နာမည်ကြီးလူရွှင်စားသမားတွေကိုတောင်းဆိုခြင်းပါတယ်လို့ဦးမျိုးမြင့်ထွန်းကပြောကြားခဲ့ပါတယ်အခုတင်ဆက်ပေးခဲ့တာကတော့မြန်မာသိန်းရဲ့ကစားသမားတွေပြုပြင်ရမယ့်အချက်တွေကိုအဓိကထောက်ပြလာခဲ့တယ် အမဲလေးရဲ့စင်ကာတာမှာဟာဦးမျိုးမင်းထွန်းရဲ့ကျောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ဂျိဆုအားပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်။